ညတော့ပါလေရှမ်းပြည်မြောက်ပိုင်းတိဘောဘက်မှာတိုက်ပွဲတွေကြောက်ပါလေအရသာတချို့တနတ်တွေတည်ဆန်တိပံကုန်တယ်လို့ကြားသိရလို့ပါအခြေအနေများဘယ်လိုများဖြစ်တယ်လဲကိုမျိုးဘယ်လိုများသိထားလဲလို့သိပြသေးဗျအော်ဟုတ်မနေ့ကကျွန်တော်တို့ဒီနေ့လေပိုင်းမှာတော့ကျွန်တော်တို့ဒီမန်ဆန်လုံဘက်ကိုကြီးလာတဲ့ဒီပန်ဟတ်တူပါလို့ပေါ့နော်ရွာကလူတွေကိုသွားပြီးတော့ကျွန်တော်ကြည့်ရချင်းအဲ့မှာကျွန်တော်တို့ပန်ဟတ်ရွာမှာအဲမိသားစုတစုကသူ့ဖခင်တယောက်ကျန်နေတာပေါ့နော်ကျန်နေတော့ကျွန်တော်တို့သွားချူတယ်ချူပြီးတော့မှအဲ့မှာလက်နဲ့တန်နေတော့ကြားတာပေါ့နော်ချူပြီးတော့မှကျွန်တော်တို့ဒီဒီဘောစီကိုတယောက်အရင်ပို့လိုက်တာပေါ့အဲပို့တဲ့ချိန်မှာညနေပိုင်းကျတော့မှအဲ့မှာမန်ဆာမှာနောက်ထပ်ဒီခနာကိုပန်ဆာနဲ့လူတယောက်ရှိပြီးတယ်ပေါ့နော်အဲအဲ့ဒါသွားချူဖို့သွားတဲ့ချိန်မှာမှပန်လုံးမှာဒီဆက်နဲ့တန်နေကြားတယ်ပေါ့ဆက်နဲ့တန်ကြားပြီးတော့အဲ့မှာရွာသားနှစ်ယောက်ကြည့်ရတဲ့ရတယ်နှစ်ယောက်ခုမှလည်းတနက်ကြည့်တယ်ကြည့်တာဟုတ်ကဲ့အဲ့နှစ်ယောက်ကိုအရင်သွားပြီးတော့ကဲထုတ်ရတာပေါ့ဒီတနက်တန်ကြီးကြားလို့ရွာရဲ့ဘေးပေါ့နော်ပန်းလုံးရွာဘေးပေါ့ဟုတ်တနက်တန်ကြီးဟုတ်ကဲ့တနက်တန်ကြီးကြားတယ်ဆိုတာကဘယ်လိုပုံစံမျိုးလဲအဲတနက်တန်ကြားတယ်ဆိုတာတို့ဒီမှာလက်နဲ့ငယ်တန်တွေပေါ့နော်ပြည့်ပြည့်ခတ်နေကြတဲ့တန်ကြားတယ်တဲ့ကြားတယ်ဆိုတော့တို့ကဒီမိသားစုကတို့နဲ့ကနီးနေရဘူးတို့ကရွာရဲ့အပြင်အဆုံတက်မှာလို့အဲနီးနေတော့တို့ကလည်းကြည့်ဒီတိုင်းဆိုမကြည့်ထပ်ပြီးတော့မယ်ဆိုပြီးတော့ထပ်ပြီးတဲ့ချိန်မှာသူ့ရဲ့အမျိုးသားနဲ့နောက်တန်းသူ့အိမ်သားတယောက်ပေါ့နော်နှစ်ယောက်ပြောက်ကလက်မှန်နဲ့ပြောက်ကရင်အောင်မှန်တာပေါ့နော်အဲ့ဒါကပိုင်ပန်လုံးကြီးရွာနားမှာဒါပြစ်ပြစ်ပန်လုံးကြီးအဲအဲ့လိုကြားလို့ကြားလို့ဟုတ်ကဲ့အဲ့ဒါဟိုဘယ်အဖွဲ့အစည်းတွေလို့များသိထားလဲဗျအဲ့ဒါတော့မသိဘူးကိုကြီးဘလူဘလူဖြစ်မှန်းကိုမသိတာကျွန်တော်တို့မှလည်းကျွန်တော်တို့ကြားသီးတလောက်ပေါ့လေအဲ့ဒီဒီတီဘောတဝိုက်ပါဆိုလို့ရှိရင်ဒါ RCSS အဖွဲ့နဲ့ TNLA အဖွဲ့တို့နောက်ဟိုအစိုးရတပ်မတော်တို့ဒါတွေအဖွဲ့တွေလည်းလှုပ်ရှားသွားလာနေတယ်ဆိုတော့အဲ့ဒီအဖွဲ့တွေများတိုက်ပွဲတွေများဖြစ်ကြသလားဒီထိတွေ့မှုတွေများဖြစ်ကြသလားလို့ဗျอ๋ออะไรจ้ะเราคือไอ้ติจาโดกวนอ่ะเลยไม่ชื่อเลยเนาะเราก็บลูบลูขึ้นแต่ว่ากูแลเน่นๆกูไม่ตีอ่ะแล้วซี้ยงอ่ะเบซี้ยงปู่ท่าแล้วเปียอฉินียอดีตีบ่ซี้ยงบ่โอเคอะกูเลชิฉินนี่ส่วนยอบลูมากชื่อเลยเปียเลชิฉินนี่มาแล้วคนละจนเราตาจีดาတော့ดียินบ่ดีญาติมามันเนี่ยหลูเดียวก็တော့อะกูลลอดๆเตียนันจาณีพี่တော့มาไปแท้พี่တော့มาคณะโกตาบ่ไถ่หน้าได้ตัวบ่ซี้ยงอ่ะโตได้ปกติย่าတော့มันลีกูปู่อ่ะแม้ตัวအဲ့ဒီမှာခွဲစိတ်ပြီးတော့မှထောက်ရမယ်တဘောပေါ့နော်ကြည်ကြအောင်။အော်အခုချိန်ဒီကြည်စံထုတ်လို့မရသေးဘူးပေါ့။မရသေးဘူးပေါ့ဟုတ်ကဲ့ရင်းမှတ်ကတော့ထုတ်ရသေးဘူးဒီမှာအဲ့လိုခွဲစိတ်ဖို့ဘူးတာမရှိဘူးလေ။အဲဒီနေ့မနေ့မှတော့တို့ဒီပန်းလုံးရွာတရွာလုံးကတော့အကုန်ဖက်ကြတာပေါ့နော်။ဆက်တော့ကျွန်တော်တို့လမ်းကွန်ကြီးတောင်းတယ်။လမ်းကွန်ကြီးတောင်းတော့ကျွန်တော်တို့ကလူမှုကွန်ကြီးအတင်းကားတွေပေါ်ကြတယ်။ပါပြီးတော့ကျွန်တော်တို့နမ်ဒီနေတဲ့ကမန်လီပန်တပီအဲ့ဒီကိုလည်းညပို့ထားတဲ့နေရာတွေကိုပြန်ပို့တယ်။နောက်ထပ်တီဘောပေါ့တီဘောကြတော့ဘိုးတော်ကျောင်းပေါ့အဲ့တော့အဲ့ဒီနာပန်လုံးရွာကဒီဒေသခံတွေပေါ့လေသူတို့ရဲ့အခြေအနေရောတတရွာလုံးမရှိတော့ဘူးလားဘယ်လိုများလဲဗျဟုတ်တရွာလုံးအကုန်ဖြတ်ကြတာဟုတ်ကဲ့ဒါဆိုလို့ရှိရင်မနေ့ကအခုလိုမျိုးပြစ်ခတ်တန်တွေကြောင့်ဒဏ်ရာရတဲ့သူစုစုပေါင်းဆိုရင်ဘယ်လောက်များရှိလဲအနှစ်ဦးပါပဲကိုဒါကဒါဒေသခံကြီးရွာသားတွေပေါ့ဟုတ်လားဟုတ်ကဲ့ဒေသခံရွာသားတွေပါတရွာလုံးထွက်ပြေးကြရတဲ့တော့အဲ့ဒီစေဘေးကြောင့်ထွက်ပြေးကြရတဲ့ဒုက္ခသည်တွေသူတို့တွေဟိုဘယ်လိုနေရာခြားထားပေးကြလဲဗျကဲအခုကျွန်တော်တို့ပန်တပီဖုံးကြီးကျောင်းမှာတော့ဟိုလူကြီး300ကျော်ရှိတယ်။နောက်ကမန်လီဖုံးကျောင်းမှာလူကြီး400ကျော်ရှိတယ်။အဲတီဘောဘိုးတော်ကျောင်းမှာတော့လူကြီး200ကျော်ရှိတယ်။ဒီနေ့ညမှာစပြီးတော့ဒီထွက်လာတဲ့လူတွေပေါ့။တို့ရဲ့စားရေးတောက်ရေးချင်းတွေဘယ်လိုများကူညီပေးနေကြတယ်လဲဗျ။ဟုတ်ကဲ့လောလောဆယ်မှာတီဘောမျိုးပေါ်မှာရှိတဲ့ဘိုးတော်ကျောင်းကတော့တီဘောမျိုးနဲ့ CD အုပ်ချုပ်ရေးနဲ့အဲဘိုးသားပေါ့နော်ဒီဒါရှမ်းရင်ကြီးမှုဖွဲ့တွေကနေရောတို့ကူညီပေးကြတယ်ပေါ့။ဟုတ်ဒီမန်နမတူနေထဲမှာရှိတဲ့ပလုံးရဲ့အဲ့တော့မန်လီရဲ့ကွန်တတီရတော့ကျွန်တော်တို့ဒီပရိုက်တာဖွဲ့တွေရပဲဟိုစားဖို့နေပြီးတော့လောက်ထားပေးရတော့ကိုမျိုးကြီးခုလိုပြေးကြပြီလား RFA ကျေးဇူးပါဗျာဟုတ်ကဲ့ကျေးဇူးတင်ပါတယ်ကို